ဒီတဲ့ချင်းကိုရေးဆက်ထားတော့ကိုဝေးရေးဆက်ထားပြီးတော့ဆိုထားတော့မတွင်းချင်ဝိုင်းကဆိုထားပြပါတယ်ဒီချင်းကိုခုလိုမျိုးရမွေးရဲ့ဖန်မီတင်ပွဲလေးမှာပြန်လည်ပြီးတော့ဆုပ်ခွေးရတဲ့ကြောင့်မလို့လဲဝမ်းသာပါတယ်ကျေးဇူးများအစ်တမရရှင်ကျေးဇူးတင်ပါတယ်ညီမလေးညီမ